မြန်မာနိုင်ငံမှာ COVID-19 တည်ပြုလူနာတွေနေ့စဉ်1000ကျော်ကူးစက်ခံရပါတယ်။အဲ့ဒီထဲကမှထပ်ဝက်ကျော်ဟာရန်ကုန်မြို့မှာကူးစက်ခံရတာပါ။ရန်ကုန်မြို့ဟာလူဒန်းစားအလွှာဘောင်းစုံနေထိုင်တဲ့စီးပွားရေးမြို့တော်ဖြစ်တာကြောင့်ကူးစက်မှုပုံမှုများပြားနေတာဖြစ်ပါတယ်။ဒါကိုထိန်းချုပ်ဖို့သက်ဆိုင်ရာအာဏာပိုင်တွေကအမိန့်နေကြော်ညာချက်တွေပန်ကြားချက်တွေတစ်ခုပြီးတစ်ခုထုတ်နေပါတယ်။ဒါပေမဲ့အခုလိုနေ့စဉ်1000ကျော်ကူးစက်ခံရတာဟာတရက်နဲ့မဟုတ်ပဲလနဲ့ချီပြီးကြားနေပါပြီ။ဒီလိုဖြစ်လာတာဟာစီကံချက်တွေကိုမလိုက်နာတဲ့ပြည်သူတို့ချို့ကြောင့်ဖြစ်လာတယ်လို့မြင်လာကြပါတယ်။ကျွန်တော်တို့ online ပေါ်မှာကျွန်တော်တို့ profile picture တွေပြောင်းကြတယ် cover photo တွေပြောင်းကြတယ်ရှည်တန်းတိုက်စစ်မှုတွေဟိုငါတို့ဝန်းရံကြပါရှည်တန်းတိုက်စစ်မှုတွေကိုငါတို့အားပေးကြပါဆိုပြီးဆရာဝန်တွေညွှန်ပြီးတုံးတယ်။ဒါပေမဲ့တကယ်တကယ်ကျတော့အဲ့ဒီရှည်တန်းတိုက်စစ်မှုတွေမတနာဘူးဗျ။လက်ရှိဖြစ်နေတဲ့ဟာဟာသူတို့လည်း6လဆိုတဲ့အတိုင်းအတာမှာလက်ပန်းလည်းကျနေပါတယ်။တော်တော်လည်းပင်ပန်းနေကြ။ကျွန်တော်တို့အစိုးရပြောတဲ့နှစ်ပတ်အိမ်မှာနေပေးပါအိမ်ထဲမှာနေပေးပါမသွားပါနဲ့ဆိုတဲ့အချိန်လေးအတိုင်းတာလေးထိုင်ကုန်တလပေါ့ဗျာဒီတလကိုကျွန်တော်ထိန်းသိမ်းလိုက်မယ်ဆိုရင်ဟုတ်လား first week အပြီးတော့ကျွန်တော်ပြောရမှာပေါ့တက်ဆိုင်ရာအာဏာပိုင်တွေကစီကံချက်တွေညွှန်ကြားချက်တွေထုတ်ပြန်နေပေမဲ့မလိုက်နာတဲ့သူတွေကိုအရေးယူမှုတွေလည်းမရှိသလိုတချို့ကိစ္စတွေဆိုရင်လူမှုကွန်ရက် Facebook ပေါ်မှာဝေဖန်ပြောဆိုမှလိုက်ပြီးအရေးယူကင်တွေဆောင်ရွက်တာမျိုးတွေ့ရပါတယ်ပြည်ကြီးရက်တွေမှာမဟာဗန္ဓုလပန်းရံနဲ့လူတွေအများအများစုဝင်းနေကြတဲ့ဓပ်ပုံတွေလူမှုကွန်ရက်ပေါ်တက်လာတော့မှမဟာဗန္ဓုလပန်းရံကိုဒီဇင်ဘာ9ရက်နေ့မှာပိတ်လိုက်ပါတယ်။ပြီးခဲ့တဲ့ပတ်ကလည်းရန်ကုန်တက္ကသိုလ်ရာပြည်ပွဲမှာလူစုလူဝေးဖြစ်ပေါ်ခဲ့ပြီးမှဝင်ထွက်ခွင့်ပိတ်လိုက်ပါတယ်။ပြီးခဲ့တဲ့သတင်းကြော်တစောင်းတိုင်းပိတ်ရက်တွေအပအဝင်လက်ရှိမှာလူစုလူဝေးအများအပြားစုဝင်းနေတာကြောင့်ဝေဖန်စရာတွေဖြစ်နေပါတယ်။ရန်ကုန်တိုင်းစိုးရအဖွဲ့ကလူမှုရေးဝန်ကြီးဦးနိုင်ငံလင်းကတော့လူစုလူဝေးဖြစ်ပေါ်ခဲ့မှုတွေနဲ့ပတ်သက်လို့အခုလိုပြောပါတယ်။ကျွန်တော်တို့ကဟိုအစိုးရဆိုတာလက္ခဏာနေပြည်သူလူထုလိုက်ရေးယူနေဖို့မဟုတ်ပြည်သူလူထုကိုထိန်းချုပ်ဖို့ပဲဒါပေမဲ့ပြဿနာပြည်သူလူထုမှာလည်း5လ6လ8လပေါ့နော်အိမ်ထဲမှာအိမ်လွင်အောင်ခဲ့ရတယ်အိမ်လွင်အောင်ခဲ့ရလူတိုင်းမှာအဲ့လိုဖြစ်အစိတ်မျိုးရှိတယ်စိုက်ကိုပိုင်းကစိတ်ပိုင်းဆိုင်ရာရသူကဒါထိန်းချုပ်ထားတယ်လို့ခံရတဲ့အတွက်ကြောင့်သူတို့ပေါက်ထွက်လာတဲ့သဘောပဲတော့မြန်မာလူမျိုးမှာလေးထားတကူရှိတာပွဲလန်းသဘင်များတယ်လစဉ်လစဉ်တယ်ပွဲလန်းသဘင်ရှိတယ်အဲ့ဒီပွဲလန်းသဘင်တွေသူတို့မတော်အောင်မတော်တဲ့ကြောင့်သူတို့ဒါပေါက်ထွက်လာတာပေါ့နော်သူတို့ဒါရုံးကန်ခြင်းနဲ့စိတ်ဖြစ်လာတာပေါ့သွားကြတယ်လာကြတယ်ဒါပေမဲ့အဲ့ဒါတွေကျွန်တော်စိတ်လေးကိုထိန်းထားပါတကယ်ပဲထိန်းမယ်ဆိုနှစ်ပတ်ပဲလိုတယ်ဒါပေမဲ့အစိုးရရဲ့မိန့်တွေစီကံထုတ်ပြန်ချက်တွေကိုလိုက်နာတဲ့ပြည်သူတွေစီးပွားရေးလုပ်ငန်းတွေလည်းအများပြားရှိပါတယ်သူတို့ဟာအချိန်တစ်ခုပြီးသွားရင်ဒီကတ်ယောဂါကိုထိန်းချုပ်နိုင်လိမ့်မယ်ဆိုတဲ့မျှော်လင့်ချက်နဲ့ပါကိုအွန်လိုင်းထွန်းဟာရန်ကုန်မြို့နယ်မှာစားသောက်ဆိုင်ဖွင့်ထားသူပါကိုဗစ်ဒုတိယလိုင်းပြန်ဖြစ်ချိန်ကလေးကဆိုင်တွေပြန်ပိတ်လိုက်ရတဲ့အတွက်ဝန်ထမ်းတွေကိုနစ်နာချေးပေးပြီးအလုပ်ရပ်နားလိုက်ရတယ်လို့ဆက်ဖွင့်မှုလည်းအခက်အခဲတွေနဲ့ရင်ဆိုင်နေရပါတယ်။ကိုဗစ်ဆဖြစ်တော့ငါရင်ကျွန်တော်ဆပိတ်ခဲ့ရတဲ့ဥသာနဲ့ဒီနေ့ဒီချိန်ဒီပေါ့နော်။တော့ကဆိုင်ကန်းကတော့ကျွန်တော်တို့ကတလောက်မဆက်တဲ့တဲ့၎င်းအနေနဲ့ကျွန်တော်ပြင်လိုက်ရတယ်။ဝန်ထမ်းတွေကြတော့တချို့တလေကိုကြတော့ကျွန်တော်တို့ကဒီရန်ကုန်နဲ့နီးတဲ့လူတွေကတော့တချို့တွေပြန်ရတယ်။တချို့တွေမပြန်မနဲ့ဆိုင်မှာနေတယ်သူတို့ကျွန်တော်တို့လာကနေပေးထားတယ်။နေစေဒီပါလေအဲ့လိုထောက်ပံ့ပေးထားတော့เนาะ။ညာနေဥစားတော့ဘာဝင်ဝင်မှမရှိတော့ရေရှည်ကြတော့မရက်တည်နိုင်တော့။အော်ဒီကိုဗစ်ဒုတိယလိုင်းထပ်ပိတ်လိုက်တဲ့အချိန်မှာကျွန်တော်တို့ကဂျာနေဝင်နေနေအားလုံးကလည်းကိုနေကိုပြန်ကြမှာသူတို့ကလာစားနေကျွန်တော်တို့နင့်နာခြင်းအနေနဲ့ကျွန်တော်တို့သူတို့တလားတလားကျွန်တော်တို့အဲ့လိုပေးမှအကုန်လုံးကိုပြန်ထုတ်လိုက်ရတော့ဝင်နေအောင်။သူတို့ဟာဒီလိုစီကန်းလိုက်နာနိုင်မှုအတွက်အလုပ်ပိတ်ရုံအိမ်မှာနေလိုက်ရုံပဲမဟုတ်ပါဘူး။သူတို့ရဲ့စီးပွားရေးလုပ်ငန်းတွေရန်နာထားရတာကြောင့်နေ့စဉ်နဲ့မျှဆုံးရှုံးမှုတွေရှိနေပါတယ်။ပညာရေးတင်ထောက်ကူစာပေလုပ်ငန်းလုပ်ကိုင်တဲ့ကိုရဲထုကကိုဗစ်ကာလအလုပ်ကိုင်အခြေအနေကိုအခုလိုပြောပါတယ်။အဓိကဘာလဲဆိုဝန်ထမ်းတွေရဲ့ဟိုပြောရင်လွယ်လွယ်ပြောရင်တော့ဗျာစင်ပင်ရင်ကျွဲလောက်ပေါ့ဗျာ။အဲ့တော့ဟိုလုပ်ငန်းရှင်ကတော့မထီဘူးလားမင်းတော့ထီတာပေါ့။ဒါပေမဲ့ကိုထီတာထက်ကိုဝန်ထမ်းတွေထီတာတတ်တာပေါ့။ဝန်ထမ်းတွေဆက်ပြီးတော့သွားနိုင်မှုတော့ပေါ့အဲ့ဒါလေးကိုကျွန်တော်ဦးစားပေးပြီးတော့လုပ်ဖြစ်တယ်ပေါ့အခုလောလောဆယ်တော့ရောင်းဝယ်ရတော့ဟိုဆိုင်ရဖွင့်ထားတယ်ဆိုုံလေးပဲရှိတယ်ဟိုနေဖောက်တယ်ဘာညာအော်ဒါဘာမှမရှိဘူးပေါ့နော်ဒါပေမဲ့ပြည်သူတို့ချို့စီကန်းလိုက်နာပေမဲ့စီကန်းမလိုက်နာသူတွေကြောင့်ယောဂကူးစက်မှုကရော့ကျမသွားပဲပုံမှန်အတိုင်းကူးစက်မှုနှုံမြင့်နေစေပါဒါကြောင့်မလိုအပ်ဖဲလူစုလူဝေးဖြစ်စေသူတွေအနေနဲ့လဲကျမ်းမာရေးဝန်ထမ်းတွေကိုအားနာတင်တယ်လို့စားသောက်ဆိုင်ဖွင့်ထားတဲ့ကိုအွန်လိုင်းထုံးကဆိုပါတယ်ကျမကြီးဝန်ကြီးဌာနကဒီထုတ်ပြန်ထားတဲ့ဥစ္စာတော့ဟိုတော်တော်များများလိုက်နာတယ်အစုတွေလည်းလိုက်မနာဘူးဆိုတော့ဟိုငချမ်းကြီးလိုဖြစ်နေတယ်ကျွန်တော်အမြင်ပေါ့နော်ဒါတမျိုးတော့ကျွန်တော်တို့ဟိုဟာတော့
ကိုချင်းစာစိတ်ရှိရမှာပေါ့နော်အားနာရအောင်ဒီကကျမကြီးဝန်ထမ်းတွေကျွန်တော်တို့တော်တော်ကိုချင်းစာတယ်တို့တွေဆိုရင်၈လ၉လဝန်းကျင်လောက်ရှိနေပြီဆေးရုံမှာပဲနေနေရတယ်နောက်ဒီဗိုလ်လန်ဒီယာတွေတော့ဆရာဝန်တွေဆရာတူနာပြုတွေဆရာမတွေနောက်ဒီပရဟိတအဖွဲ့တွေရတယ်အကုန်လုံးအာကျုမတတ်နဲ့လှုပ်ရှားနေကြတယ်အကျိုးစားနေကြတဲ့အချိန်မှာစီကံလိုက်နာတဲ့လူရှိလို့တချို့တွေလည်းစီကံမလိုက်နာဘူးအဲ့တော့အဲ့ဒီအတွက်ကိုတော့တော်တော်စိတ်မကောင်းဘူးဒါကြောင့်စီကံမလိုက်နာတဲ့ပြည်သူတွေကိုထိထိရောက်ရောက်ကင်တွယ်ရေးယူပေးဖို့တောင်းဆိုမှုတွေရှိလာပါတယ်ဒီကာလမှာကအကုန်လုံးကအဆင်မပြေကြဘူးနော်စီစီစောင်းဝင်နေရတဲ့အဆင်မပြေကြကျမအဓိကတော့ကျမကြီးပါနော်ကျမကြီးရေးကိုတော့ကျွန်တော်တို့တွေကကျမယူကြည်တနာနေလမ်းညွှန်ထားတဲ့အဲဒါတတိမတိန်လိုက်နာတင်တာပေါ့နော်။ဟောဌာနဆိုင်ရာတွေကလည်းအေးအေးယူပြစ်ပေးမယ်ဆိုလည်းထိထိရောက်ရောက်ကျွန်တော်တို့စီကံမလိုက်နာတယ်လို့မလိုက်နာတဲ့အလျောက်အပြစ်ပေးတင်တယ်လို့ကျွန်တော်တို့ထင်တယ်။လက်ရှိမှာကျမအင်းနဲ့အားကစားဝန်ကြီးဌာနရဲ့နောက်ဆုံးထုတ်ပြန်ထားချက်အရမြန်မာနိုင်ငံမှာကိုဗစ် -19 တည်ပြည့်လူနာဟာတသိန်းပတ်ဝန်းကျင်ရှိနေပြီးသေဆုံးသူ 2,000 ကျော်နေပါပြီ။ဒါပေမဲ့သက်ဆိုင်ရာအာဏာပိုင်တွေရဲ့မပြတ်သားတဲ့ကင်တွယ်မှုတွေကြောင့်ပြည်သူတွေကြားမေးခွန်းထုတ်နေကြပါတယ်ခင်ဗျာ။